ba sikhai ma phsi nei da pro tai ya na le mo bu la khu chai ma do tai ya na le wo pin ga li a cha phe ni ga pai ni ne paung ni da la ဘယ်လိုနေနေတာလို့ပြင်းနေနဲ့ပေါက်တာမဟုတ်ဘူးလေလီပြီးအသက်ခံနေရတာမို့လားမှန်ပါပါဒါရီကိုခင်ဗျားတို့ကြောက်တော့ဒူရင်အားလုံးကလက်ဆွဲပြီးတော့နှုတ်ဆက်နိုင်ကြမှာလားမောင်တို့သားတွေရန်ကုန်လာလို့မရဘူးဘင်္ဂလားဒေ့ရှ်သွားတယ်ဘယ်လိုဆိုပတ်စပို့တွေလုတ်တယ်ဗီဇာလုတ်တယ်တချို့နာမည်နဲ့ねမဲမနဲ့ဒါရီမောင်စင်ကာပူသွားတယ်မလေးရှားသွားတယ်ထိုင်းကိုလာတယ်လာပြီးတော့ထိုင်းကနေအောက်လန်ကနေပြန်လာတယ်ပတ်စပို့ကိုဖောက်လိုက်တယ်ဒီလူလေးလေးဒီမှာရှိတယ်သူတို့လာပြီးတော့မှဒီလူအချက်ပဲတခေစားတော့သူ့အမိတော့ဒါသူ့စုံပြီးတော့လုံနေတာသူနိုင်ငံကိုရခိုင်မင်းကိုလို့ရှင်းလားရသေးတော့ဘူးသီတော့မောင်တော့အဲ့ဒါလေကျွန်တော်တို့ကြာစီတာတယ်သူတို့စီရနိုင်ငံသားလည်းမပေးနိုင်ဘူး၊နေရာလည်းမပေးနိုင်ဘူး၊ပြည်သူတွေကပြည်သူတရားအနေနဲ့မြမပြည်ကိုတလက်မှအထိမခံနိုင်ပါဘူး။ဘုရားနာလေးကတင်ညာချက်တစ်ခုထုတ်လိုက်တယ်ဗျ။ဒီလူကြီးနဲ့တွေ့ဆုံမင်းများကမှပေါ်တူဒီသားကြီးဒူရန်ရဲ့အတွေ့အမှုချုပ်ဒီအန်တိုနီယိုဂူတာရဲ့ကမြမကောင်းတော်နိုဘယ်ဆုရှင်ကိုပြားရီပေးလိုက်တယ်။အကြမ်းဖက်ပင်ဂါလီတွေကိုဘယ်သူအားတွေကိုမပြောဘူး။ဒီကလေးတွေချင်းမုန်းခံနေချင်းမုန်းခံနေရတယ်တက်တော်ရဲ့ထိုးသစ်တွေရက်မပေးဘူးဆိုရင်နိုင်ငံတော်တိုင်နိုင်ငံကြီးတွေသမိုင်းမီဘုံမကောင်းဘူးဆိုတဲ့ပုံစံမျိုးတွေနဲ့ပြောသွားတာကြားရမလားဗျာအဲ့ဒါနိုင်ငံတကာနိုင်ငံရဲ့အကျုံးချအာဏာကိုပြီးသွားတာမဟုတ်ပါဗျာသူကြောရောရောကဘလိုက်ပြီးတော့ဗောနော်တစ်ဖက်ကဗောနိုင်ငံသားမီဒီယာတွေကတစ်ဖက်ကအဲဟိုဝင်လာတဲ့ဘန်ဂါလီတို့ဟိုဘလိုပဲအင်တာဗျူးတယ်အင်တာဗျူးအားလို့ရှိရင်ဒီမြန်မာစစ်ဆိုးရွားကပြီးတယ်ရှို့တယ်ဒီလိုတွေလောက်ပါတယ်ဆိုတော့ဘလိုက်ပြီးတော့တက်ရေးသားတယ်ဆိုတော့ကျွန်တော်ကတော့သုံးသက်ပြီးတယ်သူတို့ကတော့တလမရန်တလမနေရာယူมาပဲလေအဲနဲ့ဦးတို့ဒီလက်ရှိဦးတို့တမတော်နဲ့ဟိုကျွန်တော်လက်ရှိနိုင်ငံတိုင်းငံကြီးလို့လဲဆောင်ရွက်မှုတွေကောင်းလာတယ်လုံနေမှာဒါတဲ့သူတို့ကိုပေးဖို့မပေးဖို့ဆိုတာတော်တော်လေးတော့စဉ်းစားရမယ်ပိုင်းနေပါဘာလို့ဆိုတော့ဒီလိုအုပ်စုမျိုးတရားပေးဖို့စဉ်းစားဖို့ကခက်ပါပဲဘာလို့ဆိုတော့ဒါတဲ့သူတို့ဟိုဘယ်လိုခေါ်မလဲတပေးဖေးတပေးဖေးနေချဲ့မယ်အချိန်ကြောင်းတရားလည်းပါတာပေါ့နော်စဉ်းစားပြီးတော့အမိနေကိုကိုယ်ကိုကြပါကုန်